မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တွင် ARSA တပ်ဖွဲ့ဝင်များဖမ်းမိကြောင်းဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိသူတူကထုတ်ဖော်ပြောဆိုလိုက်ပါသည်။ April 19မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်တွင် ARSA တပ်ဖွဲ့ဝင်များဖမ်းမိကြောင်းဘင်္ဂလားဒေ့ရှ်အစိုးရတာဝန်ရှိသူတူက Bina News သတင်းဌာနသို့ထုတ်ဖော်ပြောဆိုလိုက်ပါသည်။ဖမ်းဆီးရမိသူများထဲတွင်မြန်မာလုံခြုံရေးတပ်ဖွဲ့ဝင်များကိုပိတ်ခတ်ခဲ့သူများလည်းပါဝင်ပြီးဖမ်းဆီးရမိသည့်အခြေအတွက်အတိအကျကိုမူဘင်္ဂလားဒေ့ရှ်အစိုးရကထုတ်ပြန်ပြောဆိုခြင်းမရှိခြင်း။သို့သောဖမ်းဆီးရမိသူများကိုမြန်မာနိုင်ငံဘက်သို့လွှဲအပ်သွားမည်မဟုတ်ကြောင်းလွှဲအပ်ပါကဒုက္ခသည်များနေရက်ပြန်ရန်ဆိုရင်ကဒုက္ခသည်ပြန်ပို့ရေးအစီအစဉ်တစ်ခုလုံးထိခိုက်သွားနိုင်ကြောင်းဘင်္ဂလားဒေ့ရှ်အရာရှိတူကပြောဆိုပါသည်ရည်ညွှန်း RFA မြန်မာပိုင်း source https://go.gr/gtv7yd